profile မှာတင်ထားတာလေကိုရီးယားမင်းသားလေးကြာညာမယ်ခန့်ချောကြီးအမကျွန်တော်အေဂရီကျော်ပေါ့အေဂရီကျော်နဲ့ကျွန်တော်ကသူ company ကျော်ချိန်လိုက်တယ်ကျွန်တော်က sorry ကိုသူ Facebook ကနေလမ်းလမ်းပြီးတော့တက်မှာ line join တာကိုရီးယားမင်းသားလေးတွေ့ချင်လို့တင်စားဖက်ကိုခဏအောင်ဖဲ့ပါအောင်နော်အဲအခုချိန်ချိန်လိုက်ပေါ့ company ကရောက်လာကျွန်တော်ကြော်ကြီးပေးတာစမြတ်တို့ what's going on what's going on ပြန်ကြပေါ့ဟိုတကယ်ချောလာတဲ့ကိုရီးယားမင်းသားပိုင်ကိုထင်လို့လေအနာကကျတောက်ကြကြီးပေါ့လန့်ပြီးကောင်းမလေးအမသဘောမရဘူးသူ့အလိုလိုဆိုအတရားမှဟိုကောင်းမလေးကိုပေါ့နော်ဟိုဘလို့ဘလက်ကာပေါ့ဗျာအဲ့လိုလိုလေအဲ့လေလိုင်းဝမှာတော်တော်ကစ်စားသွားတာပေါ့ရှင်မရောက်ပါနဲ့နော်ကျွန်မပြန်မယ်နေဟိုရောက်ပါခလားရောက်ပါလေဘလို့ရှင်ပါရှင်ပါတော်ရဟာ